ညကတပြိုင်နဲ့ပေါ့အချိန်ခုထဲမှာဟိုတပြိလုံးအနှံ့မျိုးတွေအနှံ့ထိတ်လန့်စီလောက်အောင်အားလုံးကြုံလိုက်ရမှာပါဆိုတော့ဒါကတကယ်တော့ကျုံသွင်းနေတာပဲဗျဒေါသကိုစွပ်ပြီးတဲ့ငစာလုတ်ပြီးတော့ထိုးကျွေးတာပဲဗျအဲ့ဒီထဲမှာရဲတွေပါပါနေတာကိုတွေ့နေရတယ်အရေးကြီးဆုံးကတကယ်ကတော့ CDM နော်လူဝင်သားတွေအလုံးမစင်းရေးဒီရက်သက်တဲ့ဘက်ကအရေးကြီးဆုံးဒါအဆုံးဖြတ်ပေးမှာဆိုတော့ဒီမှာတပည့်အဖွဲ့တွေစနစ်တကျနဲ့ကျွန်တော်တို့စင်စီစဉ်နေရတာကတန်ယုံရှိတွေကိုသွားပြီးတော့တကယ်စမတ်ကြတဲ့ပုံစံနေနဲ့ဆန္ဒပြနိုင်ဖို့နော်ပြီးတဲ့ခါကျတော့ယုံနေဌာနဆိုင်ရာပေါ့နော်အရေးကြီးတဲ့ယုံနေရှိမှသွားပြီးတော့တပိတ်တားနိုင်ဖို့ဒါတွေထိုင်တပိတ်နဲ့ပေါ့အစစ်မြစ်ပုံစံလုံးနိုင်ဖို့အဲ့ဒါမှတန်ယုံရှိတွေဆိုရင်လည်းအားဖြစ်ဖို့အတွက်ကျွန်တော်တို့လေရွေးစင်ကြတဲ့ဒီခင်မီတဲ့လူငယ်တွေကိုကျွန်တော်တို့ပို့ကြရအောင်ပါအဲ့တော့ဖြစ်နေတာကဗျာဒီမှာညာရေးညတာတွေမှာပြည်သူတွေအတွက်ကအားလုံးနေတယ်ဗျာတချို့နေရာတွေမှာတွေ့လာအားလုံးဝိုင်းညာတားဆီးကြပြီးတော့အမျိုးသမီးတွေကိုယ်တိုင်တတိရှိရှိနဲ့ဝင်ပြီးတော့ထိမ့်သိမ့်ပေးနေတာကိုတွေ့ရတယ်အဲ့တော့စူပေါင်းဥဆောင်တဲ့သူတွေဟာဒီသပိတ်ခေါင်းဆောင်တွေဒီရေတော်ပေါင်းကြီးကိုဆင်နွေးကိုတာဝန်ယူနေရတဲ့သူတွေဟာဘာလုပ်နေရလဲပြည်သူတွေကြားမှာအတူနေနေကြရတာသူတို့ပြည်သူတွေကပဲဝိုင်းပြီးတော့စောင့်ရှောက်ပေးတာကခံနေရတာအဲ့တော့ဒါကအရေးကြီးဆုံးကသူတို့ဘာလုပ်လာလဲဆိုတော့ဧည့်သည်ရင်းစနစ်ကိုပြန်ပြီးတော့အသက်သွင်းနေတာဘာလို့ဘုအသက်သွင်းတာလဲအစရင်းနဲ့ပြန်ပြီးတော့ဖြိုခွင်းမှုချန်တာအဲ့ဒါတော့အကြောင်းမခံကြနဲ့အကျမ်းမဖက်ပဲနဲ့စနစ်တကျကျွန်တော်တို့ပြည်သူတွေကလက်ထဲမှာရှိတဲ့ကိရိယာတွေနဲ့မှတ်တမ်းတွေယူမယ်ဖြန့်သိမ့်တဲ့အရာကိုပြန်ဖြန့်မယ်ပြီးတော့เนาะကျွန်တော်တို့အင်တာနက်တွေပိတ်သွားရင်ဘာလုပ်မလဲဆိုတာပါတခါတည်းကျွန်တော်တို့စဉ်းစားထားရမှာเนาะကျွန်တော်တို့ပြန်ကြားရေးအဖွဲ့တွေနဲ့ဆက်သွယ်ရမယ်ပုံပြားတွေကိုရက်ွက်တွေမှာချိန်နှံရမယ်ပြီးတော့ဖုန်းဆက်သွယ်တွေနဲ့မပြတ်အောင်ကျွန်တော်တို့လုပ်ရမယ်အဲ့တော့မနှက်ဖန်အရေးကြီးဆုံးက CDM အားကောင်းပြီးတော့ဒီတစ်ပတ်နိုင်ဖို့ဒီတစ်ပတ်ကအဆုံးဖြတ်တော့အရေးကြီးဆုံးတော့အဲ့ဒါကိုကျွန်တော်တို့ညီဖို့ပဲအခုပြည်သူချင်းချင်းစောင့်ရှောက်ထားကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမယ်